အခုကျွန်တော်ဒီ tutorial 7 မှာဘာလေ့လာမလဲဆိုလို့ရှိရင် subnet mask ဆိုတဲ့အကြောင်းလေ့လာမယ် okay subnet mask ဘာလဲ subnet mask okay ကျွန်တော်တို့သိခဲ့တယ် IP version 4မှာ32 bits ရှိတယ် okay အဲ့တော့ကြည့်ကြည့်အောင်အဲ့ဆိုရင်ဘယ်လိုမြင်လို့ရလဲဆိုရင်သူ့ရဲ့ format ဒီကျွန်တော်သိခဲ့တယ် A.B.C.D ဆိုပြီးတော့လည်းသိခဲ့တယ်ဟုတ်ပြီနော်အဲ့တော့ကြည့်ကြည့်အောင်32 bits okay ကျွန်တော်စပြီးကောက်လို့ပြမယ်1 2 3 4 5 6 7 8 okay dot 1 2 3 4 5 6 7 8 so 16ရှိပါ okay 18 19 20 21 22 23 24 ABC okay 33 32ဟုတ်တယ်နော်32 bits okay အဲ့တော့ဒါဘာလို့မြင်လို့ရလဲဆိုရင်ဒီနေရာမှာဘယ်လိုကြည့်လို့ရမလဲဆိုရင် /8 လို့ညဒါဆိုလို့ရှိရင်ဒီကောင်ဒီ /16 ပေးမြောက်ဒီကောင်ဒီဒီနေရာမှာဆိုရင် /24 ဒီနောက်ဆုံးဒီ3ညဒီ bit နေဒီ /32 okay အဲ့တော့ဒီနေရာဆိုဘယ်လောက်ဖြစ်မလဲဆိုရင်/11 ပေါ့ okay ဒီနေရာဆိုရင် /17 okay ဒီနေရာဆိုရင် /3 ပေါ့ဒီကောင်ဒီ /1 ပေါ့ဟုတ်ပြီနော်အဲ့တော့ဒါကို subnet mask လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ subnet mask ဘယ်ကနေဘယ်ထိဖြစ်နေဆိုရင် /1 2 3 /4 /5 6 7 8 9 10 all the way to /32ဟုတ်ပြီနော်အဲ့ဒါသိရ okay အဲ့တော့နောက်တစ်ခုဘာသိရမလဲဆိုရင် default subnet mask default subnet mask ဒီကဘာလဲဆိုလို့ရှိရင် /8 /16 /24 နဲ့ /32 တွေဖြစ်တယ်အဲ့ဒါကို default subnet mask 8 /16 /24 and /32 ဟုတ်ပြီနော် okay နောက်တစ်ဆင့်ကြည့်အောင် /8 ကိုကျွန်တော်တို့ကဘယ်လိုမြင် /8 ဆိုတော့တနည်းအားဖြင့်ဘာကိုပြောရလဲဆိုလို့ရှိရင် okay /8 ဆိုတော့တနည်းအားဖြင့်ပြောလို့ရှိရင်1 2 3 4 5 6 9 8အဲ့တော့1 8လုံး8 bits ကိုပြောတာဟုတ်ပြီနော် okay အဲ့တော့ကြည့်ကြည့်အောင်ဒီကောင်ဒီ binary format so decimal ပြောင်းလိုက်လို့ရှိရင်ဒီကောင်တွက်ရမယ် right 2 to the power 0 2 to the power 1 2 3 4 5 6 7 right ကျွန်တော်တွက်မပြတော့ကျွန်တော် previous tutorials တွေမှာတော့တွက်ထားပြီးသွားပြီဒီကောင်ကို decimal ပြောင်းလိုက်ဘယ်လောက်ရလဲဆိုရင်255ဟုတ်ပြီနော်/8 means 1 8လုံး dot 0 8လုံး dot 0 8လုံး dot 0 8လုံး so အဲ့တော့ဘယ်လိုပြောလို့ရမလဲဆိုရင် /8 ဒီဘာလို့ပြောလဲဆိုရင်ဒီ0 8လုံးတွက်လိုက်ရင်ဘယ်လောက်ရမလဲဆိုရင်ဘာနဲ့မျှော်0ပဲ right this is /8 /16 /16 ဆိုတော့ဘာကိုပြောရလဲဆိုလို့ရှိရင်3 4 5 6 9 8 dot 1 2 90 17 12 13 14 15 16 dot ဟုတ်ပြီနော်/16ဟုတ်ပြီနော်အဲ့တော့ဒီနေရာမှာတွက်ကြည့်ဘယ်လောက်ရမလဲ2 to the power 0 2 to the power 1 all the way to 2 to the power 7 that means what 255ဒီကောင်တွက်ကြည့်ရင် same 255ဒီကောင်တွက်လိုက်ရင်ဘယ်လိုတွက်တော့0အဲ့တော့ /16 mean 255.255.0.0 /24 means 255 255 255 0 okay /32 ဆိုတာ
255.255.255.255ဒီကောင်လေးကို default subnet mask လို့ခေါ်ဟုတ်ပြီနော် okay အဲ့တော့ဒီဟုတ်ပြီအဲ့ဒါဆိုရှင်ကျွန်တော်နောက်တစ်ဆင့်အနေနဲ့ဆက်ကြည့်အောင်ဥပမာဆိုပါတော့ကျွန်တော်စာရွက်အသေးယူလိုက်မယ်/9 ဆိုပါစို့/9ဆိုတာပါလဲဆိုရင်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 okay ဟုတ်ပြီနော်အဲ့တော့ဒီမှာတွက်ကြည့်အောင်ဒီကောင်တွက်လိုက်လို့ရှင်တည်ပြီလား255ရတယ် okay ဒီကောင်တွက်ကြည့်ရင်ဘယ်လောက်ရမလဲနော်2 to the power 0 2 to the power 1 2 3 4 5 6 2 to the power 7ဒီကောင်တွေကဘယ်လိုတွက်တော့0ပဲရမယ်ဒီကောင်လေး2 to the power 7နဲ့1နဲ့မြောက်တော့ဘယ်လောက်ရမလဲဆိုရင်128ရတယ်128 plus all 0 0ဆိုတော့128ပဲအဲ့တော့/9 ရဲ့ subnet mask ဒီ 255.128.0.0 okay ဆိုတော့တွက်ကြည့်အောင်/17 /17 means ဒီကောင်ဆိုရင်ဘယ်လောက်လဲ8 right 8 ဆိုတော့255 17 mean ဒီကောင်ဒီထိဆိုရင်ကို16အဲ့တော့116 so like 255 16ရှိသွားအဲ့တော့17ဒီကနေစမှာ16 17က1 7 second ပေးမြောက်ဒါမို့ right ဒီကောင်ဘယ်လိုတွက်တော့0ပဲရအဲ့တော့ဒီကောင်ဒီ2 to the power 7 right so 17 mean 255.128.0 what about 18 18 mean 255.255.18 ဆိုတာဒီနေရာမှာ16တိပြီးသွားရတယ်shit 16 second 18 right 19 20 all the way here 0 right ဒီကောင်2 to the power 7ဒီကောင်2 to the power 6 right ကျန်တဲ့ဟာအကုန်လုံး0ဒီကောင်2 to the power 7 ဒီ128 plus 2 to the power 60 64 right so ပေါင်းလိုက်လို့ရှိရင်ဘယ်လောက်ရမလဲဆိုရင်192ရတယ် so /18 subnet mask 255 255 192.0 okay /30 30 means 255 ဒါဆိုရင်shit 255ဒါဆိုရင်16 255ဒါဆိုရင်24 5 6 9 8 9 30 31 32 okay အဲ့တော့ဒီနှစ်ကောင်က0ပဲရမယ်ဒီကောင်2 to the power 7 2 to the power 6 2 to the power 5 2 to the power 4 2 to the power 3 2 to the power 2အဲ့တွက်ကြည့်လိုက်ဘယ်လောက်ရမလဲဆိုရင်ဒီကောင်တွက်ကြည့်လိုက်ရင်ဘယ်လောက်ရမလဲ okay တွက်ကြည့်အောင်2 to the power 7 ဒီ128 plus 2 to the power 60 64 plus 2 to the power 50 32 plus 2 to the power 40 16 plus 2 to the power 3 8 plus 2 to the power 2 4 means 252 /30 means 255 255 255.252 okay now exercise in it /3/5/7/13/22
22 slash 29 slash 31. Okay, အဲ့ဒါတွေကိုကိုယ့်ဘာကိုတွက်ကြည့်မယ်. Alright, see you on the next tutorial.